မချမ်းရေမချမ်းကိုတခုလောက်မေးမယ်မေးလို့ရလားဟုတ်ရတာဗောမေးလေမချမ်းအခုတုံးနေတဲ့စက်တွေကမချမ်းရောင်းလားမချမ်းဟုတ်အောင်ချမ်းတုံးနေတဲ့စက်တွေကတခါတလေကြာချမ်းဗီဒီယိုတွေနဲ့ review လုပ်ပေးတယ်ပေါ့နော်။ဘာကြောင့်လုပ်ပေးတာလဲဆိုရင်စက်တွေကကိုတိုင်သုံးစမ်းကြည့်မှဘယ်ဆက်ကကောင်းတယ်ဘယ်ဆက်ကဘယ်လိုမျိုးစီတာလဲเนาะဘယ်လောက်ဝက်ဆိုရင်တော့ဘယ်လိုသုံးရတာလဲ coffee ဆက်ကိုဘယ်လိုရွေးရတာလဲဆိုတာကိုတိုင်သုံးစမ်းကြည့်ပြီးတော့မှ review လုပ်ပေးတာပေါ့နော်။ဘာကြောင့်လုပ်ပေးတာလဲချမ်းရဲ့ page တွေကတူတွေဆိုအေးဆိုင်ကိုပိုင်လုပ်ငန်းဖွင့်တဲ့တူတွေအများကြီးစီတယ် page ထဲမှာ follower 3သိန်းကျော်စီဒါပေမဲ့တော်များကအေးပိုင်းဆိုင်ဖွင့်တဲ့သူတွေများတယ်အဲ့တော့တို့လေးတွေဆက်ရွေးတဲ့အခါကျရင်ရွေးမမှားအောင်ဆိုပြီးတော့ကိုတိုင်သုံးတဲ့ဟာလေးတွေကိုညွှန်းပေးတာကိုတိုင်ရောင်းလားဆိုရင်တော့ကိုတိုင်မရောင်းဘူးเนาะကိုတိုင်ထုတ်ထားတာလည်းမဟုတ်ဘူးကိုသုံးလို့ကောင်းတဲ့ဟာတွေဆိုရင်တော့အမြဲတမ်း page တွေကသူတွေညွှန်ပေးလေးစီတယ်ပေါ့နော်ဒါပေမဲ့အချမ်းမှာတင်နှန်းတက်ထားတဲ့သူတွေเนาะအပြင်သွေး class ပဲဖြစ် VIB online class ပဲဖြစ်เนาะဘယ် class ကိုပဲတက်ထားတင်နန်းသူတွေအနေနဲ့တခြားနေရာမှာရှာဝယ်လို့မရတဲ့ဟာတင်နန်းသူတွေဆိုရင်တော့တဆိုင်စာအပီးအစီကုန်ချမ်းရောစက်ပစ္စည်းတွေရောအကုန်လုံးအစရာကိုဝယ်စုပြီးတော့မှပို့ပေးတယ်။ဘာကြောင့်လဲတင်နန်းသူတွေကဆိုင်စာဖွင့်တာနဲ့ဘာလို့မဆိုเนาะရှာဝယ်လို့မတက်ဘူးဝယ်ရတာအခက်ခဲတွေဖြစ်ကြတယ်အဲ့တော့ကို့မှာတင်နန်းတက်ထားတဲ့သူတွေအကုန်လုံးအဆင်ပြေအောင်ဆိုပြီးတော့မှဝယ်ပြီးတော့တဆိုင်စာပို့ပေးတယ်ပေါ့နော်ဒါကြောင့်မို့လို့ကိုတိုင်တော့ရောင်းတာမဟုတ်ဘူးဒါပေမဲ့ကို့မှာဝယ်ဖို့အခက်ခဲဖြစ်တယ်လိုချင်တယ်မှားချင်တယ်ဆိုရင်တော့ချမ်းမှာလို့ရတယ်เนาะကူညီပြီးတော့မှဝယ်ပေးပါတယ်เนาะမေးပေးတဲ့မေးခွန်းအတွက်လည်းကျေးဇူးတင်တယ်နောက်ထပ်သိချင်တဲ့အရာလေးတွေလည်း comment မှာရေးခဲ့ပါတပတ်ထိုင်ဖူကချမ်းပါ